တချင်းဆိုရင်လည်းမိဘရင်တွေကိုရှာပုံတော့ဖွင့်နေတဲ့ရှင်းနေရွယ်ဆိုရှင်လေးလာရိတ်မေစင်အားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်လာရိတ်မေစင်ကတော့မြမတန်ဆင်တချင်းလေးတွေကိုအလှပွဲတွေမှာတည်ဆုံရင်လူအများရဲ့ချစ်ခင်မှုကိုရရှိလာတဲ့ရှင်းနေရွယ်သမီးလေးဖြစ်ပါတယ်သမီးလေးလာရိတ်မေစင်ကအခုလိုတချင်းလေးတွေတည်ဆုံလာနိုင်ဖို့အဓိကထောက်ပံ့ပေးခဲ့သူကတော့ဖုန်းတော်ကြီးတပါဖြစ်ပါတယ်အကြောင်းရင်းကတော့သမီးလေးကငယ်စဉ်ရွယ်ကလေးကဖုန်းတော်ကြီးတပါအုပ်ချုပ်တဲ့မိဘမဲ့အကြောင်းမှကြီးပြင်းလာခဲ့ရတာကြောင့်မအသက်ငယ်ငယ်လေးကလေးကမိဘအရင်တွေကဖုန်းတော်ကြီးမိဘမဲ့ခေရမှာလာရောက်ဆုံးပြစ်သွားတာကြောင့်လာရိတ်မေစင်ကမိဘမဲ့တယောက်အနေနဲ့ကြီးပြင်းလာခဲ့ရသူလည်းဖြစ်ပါတယ်အဖေနဲ့မေဟာဘလို့လူမျိုးတွေလဲဆိုတာကိုမသိရဘဲနဲ့ဖုန်းတော်ကြီးရဲ့မြတ်တာရဲ့အောင်မှကြီးပြင်းလာခဲ့တာဆိုရင်အခုလိုရှင်းနေရွယ်တောင်ရောက်ရှိနေရပါပြီလာရိတ်မေစင်ကငငယ်ကလေးကအဆောဝါဒနာခြေသူတယောက်ဖြစ်ပြီးမြမတန်ဆင်တွေကိုနားထောင်ရတာအယံကြိုက်နေတတ်ပါတယ်။ဒါကြောင့်မို့မြမတန်ဆင်တချင်းတွေကိုစုံရင်အမျက်မပြတ်နားထောင်ခဲ့ပြီးအလွတ်ကျတတ်ပါတယ်။ဖုန်းကြီးကိုစိုးပြတဲ့အချိန်မှာလာရိတ်မေစင်ရဲ့အတန်းလေးကအလားလာများစွာရှိတာကြောင့်ဖုန်းကြီးကြောင့်မှပဲလာချင်းပါတဲ့ရှင်ပြုတ်လှူပွဲတွေမှာစုံရင်ဖုန်းကြီးကတချင်းတီဆိုခွင့်ပေးခဲ့ပါတယ်။အသက်၆နှစ်ရွယ်ကလေးကတဟာအောင်နဲ့တွန်းတွန်းရဲ့ဒို့လူတချင်းလေးနဲ့ပွဲတွေမှာစတင်တည်ဆို့ဖျော်ပြခဲ့ပါတယ်။အလူရှင်နဲ့အပရိသတ်တွေကလည်းလိုက်ရိတ်မေစင်ရဲ့အတန်းကိုနားထောင်ပြီးသဘောကျနှစ်သက်တာတွေရှိလာခဲ့ပါတယ်။ဒါကြောင့်မို့နောက်ထပ်အလူပွဲတွေမှာတည်ဆို့ဖို့ဖိတ်ကြားခံရင်ကနေလိုက်ရိတ်မေစင်ကအလူပွဲတွေမှာတည်ဆို့တဲ့အဆိုရှင်ငယ်လေးတယောက်ဖြစ်လာခဲ့ရပါတယ်။အခုဆိုရင်လိုက်ရိတ်မေစင်ကတဟာအောင်ရေးဆက်ပေးထားတဲ့ကိုပိုင်တချင်းလေးတစ်ပုဒ်ကိုလည်းတည်ဆို့ပြီးတချင်းထုတ်တော်မှာပါပွဲတွေမှာဖေဖေမေမေနဲ့ပတ်သက်တဲ့သချင်းတွေတည်ဆောက်ရပြီဆိုရင်တော့လာရိတ်မေစင်ကမိဘအရင်တွေကိုတတိယပြီးဝန်းထဲကမျက်ရည်ကျရတဲ့အထိဖြစ်ရပါတယ်။စိတ်ထဲမှာဝန်းထဲလာပြီးငငယ်ကလေးကစွန့်ပြစ်သွားခဲ့တဲ့မိဘနှစ်ပါးကိုတွေးကျင်စိတ်တွေဖြစ်လာရကအားငယ်လာရပါတယ်။မိဘကိုအပြစ်မှာတစ်ခါလောက်တွေးခွင့်ရရင်ကောင်းမှာပဲဆိုတဲ့စိတ်တွေနဲ့မျှော်လင့်နေခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်မို့သမီးလေးလာရိတ်မေစင်ကအင်တာဗျူးတစ်ခုဖြေဆိုနေရင်းနဲ့မိဘတွေကိုစကားတစ်ခုပါထားခဲ့ပါသေးတယ်။ဒီအနာပြူလေးကိုကြည့်ပြရင်သမီးကိုလာတွေ့ပါရှင်ဆိုပြီးတော့စွန့်ပြစ်သွားတဲ့မိဘအရင်တွေကိုအနာပြူကနေပြန်လာတွေ့ဖို့မျှော်လင့်ချက်နဲ့စကားလေးပါရင်ရှာပုံတော်ဖွင့်ခဲ့ပါတယ်။ရှင်းနေရွယ်သမီးလေးလာရိတ်မေစင်ရဲ့စိတ်ထဲမှာတော့အနာပြူလေးကိုမိဘဖြစ်သူတွေကတွေ့သွားပြီးလာရောက်ဆက်သွယ်မယ်လို့မျှော်လင့်နေခဲ့ပါတယ်။လာရိတ်မေစင်ကဖုံဖုံရဲ့တုံတင်ဆုံးမမှုအောက်မှာကြည့်ပြင်းလာသူဖြစ်တာကြောင့်ရင်ကျိလိမ်မာသူလေးတယောက်ဖြစ်ပါတယ်။ဖုံဖုံကလာရိတ်မေစင်ကိုအောင်မြင်တဲ့အစိုးရတယောက်ဖြစ်စေချင်တာကြောင့်သမီးလေးကဖြစ်မြအောင်စ조사တော့မှာပါဒီလိုအသက်ငယ်ငယ်နဲ့တချင်းနဲ့တည်ဆောပြီးအောင်မြင်ဖို့စ조사နေရတဲ့သမီးလေးလာရိတ်မေစင်ရဲ့အဓိကရည်ရွယ်ချက်ကတော့ငငယ်ကလေးကစောက်ရှောက်ပေးခဲ့တဲ့ဖုံဖုံကိုကျေးဇူးပြန်ဆက်နိုင်ဖို့ဖြစ်ပါတယ်အင်နာပြူလေးကနေမိဘတွေကိုရှာပုံတော့ဖွင့်ခဲ့တဲ့သမီးလေးလာရိတ်မေစင်လည်းမိဘတွေကိုအပြစ်မှာတွေးခွင့်ရပါစေနော်မိဘမဲ့ခေယာမှာနေထိုင်ပြီးနိုင်ငံကျော်မြမဒေသရှင်တယောက်ဖြစ်လာဖို့စ조사နေတဲ့လာရိတ်မေစင်ပေါ်အမြင်လေးတွေကိုပြပြခဲ့ပါအောင်ရှင်ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။